မိန်ကလေးတိုင်းနားထောင်ပါမိန်ကလေးတိုင်းလှလှပပလေးနေပါပေါ်ပါလွတ်လပ်စွာဘဝကိုရှင်သန်နိုင်ဖို့ဘုဒ္ဓရှိမဲ့စာရီဖတ်ရမယ်ပြီးတော့ကိုအားကိုကိုပြီးအလုပ်လုပ်ပါမိန်ကလေးဆိုတာအလှပမှတ်တယ်ခန္ဓာကိုယ်အလှပကြဘဝမလှတဲ့ဖြစ်တော့မြဲတည်ထားပါအရာခသိန်းစည်းကမ်းရှိရှိနေတိုင်းမှာရှိတာလေးနဲ့ရောင်ရဲတက်ပြီးတန်ရှင်းသက်ရဲ့စွာလှလှပပနေရပါစေတရဲ့တန်ရှင်းမှုတွေနဲ့လှလှပပနေခြင်းကကိုကိုကိုယုံကြည်မှုတိုးစေပါတယ်မိန်းကလေးဆိုတာဒီကဘာမြေကြီးရဲ့မိခင်လေးဖြစ်လို့အတတ်နိုင်စုံအချိန်ပေးပြီးအသိပညာရစေမဲ့ခွန်အားရှိစေမဲ့စာပေတွေကိုအမြဲဖတ်ရှုလေ့လာနေတဲ့စာဖတ်တဲ့မိန်းကလေးတယောက်ဟာအမြဲတမ်းတက်တက်ကြွကြွနဲ့လမ်းဆန်းစေတယ်တင်ငင်ရင်းချက်မှုတွေကိုဘဝမှာပိုင်ဆိုင်ရစေတယ်စိတ်နှလုံးသားလှပပြီးတိမ်မွေ့နူးညံ့လာစေတယ်ဘဝရဲ့လောကဓာတ်ကိုပြုံးပြုံးလေးနဲ့ရင်ဆိုင်နိုင်စေတယ်။ကိုကိုကိုအားနွေးတဲ့မိမသားတယောက်နဲ့မတူအောင်စိတ်ဓာတ်တွေလည်းကြက်ခိုင်တန်မာလာစေတယ်။မိန်းကလေးဆိုတာတနာကျင်နာတက်တဲ့စိတ်၊ကိုချင်းစာနာတဲ့စိတ်နဲ့ကိုကြီးတက်တဲ့စေတနာ၊ခွင်လွတ်နားလည်ပေးတတ်တဲ့စိတ်သဘောထား။ယောသားပြုစင်တဲ့နှလုံးသားပိုင်ရှင်ဖြစ်နေဖို့လေအလွန်အရေးကြီးပါတယ်။တခါတလေဘဝမှာအားနာတက်တဲ့လူနဲ့ယောသားရဲ့လူတွေအတွက်လက်ဆောင်အဖြစ်ဆုံးရှုံးမှုတွေရလာတတ်တယ်အခြေအနေရဘာကိုပဲစွန့်လို့ရစွန့်လို့ရပါစေယောသားတဲ့အကျင့်စာရိတ္တရဲ့လှပတဲ့အပြုံးတွေရကိုကိုကိုယုံကြည်ချက်တွေရဘယ်တော့မှအစွန့်လွန်မိပါစေနဲ့အဲ့ဒီအရာတွေကဘဝကိုလှပစေဖို့ပံ့ပိုးပေးနေတဲ့ကိုယ်ရည်ကိုယ်သွေးတွေကြီးပါပဲအနာဂတ်ဘဝမှာအလှတရားတွေပိုရှိလာစေမှာပါမိန်းကလေးဆိုတာဘလောက်ပဲပြည့်စုံချမ်းသာနေပါစေအချို့ချို့သောအရာတွေမှာသူတစ်ပါးကိုအားကိုးရရင်အားကိုးရမယ်မိမိကိုမိမိယုံကြည်မှုတော့မပြောက်ပါစေနဲ့အကောင်းဆုံးကတော့မိမိကိုမိမိယုံကြည်မှုရှိပြီးတိတ်ခါရှိရှိနဲ့ကိုကိုကိုအားကိုးခြင်းပါပဲခက်ခဲမှုနဲ့ကြုံတိုင်းအတွေးများမယ်အတွေးခေါ်ကစပြီးပြုတ်ပြင်ပြောင်းလဲနိုင်ရမယ်အလုပ်တစ်ခုကိုအာရုံစူးစိုက်လုပ်တင်တယ်ကိုချရာအပေါ်ကိုရက်တည်နိုင်ရမယ်လောကကြီးမှာခေါင်းမော့ရင်ကော့ပြီးနေနိုင်ရမယ်ဘဝကိုပေါ့ပြက်ပြက်နဲ့လုံးဝမနေပါနဲ့ကိုဘဝကိုပဲ့ကင်ထင်းကြောင်းနိုင်တဲ့မိန်းကလေးတယောက်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့စိတ်နဲ့ကြိုးစားပြီးနေဆိုင်ပါရိုးရှင်းပြီးအင်ဂျင်နီရှိသောမိမိကိုမိမိယုံကြည်မှုရှိပါစေဒါကြောင့်စာပေဘိုးသူရရှိဖို့စာများများဖတ်ပါမိန်းကလေးတယောက်ကဆင်းရဲတဲ့ဘဝကိုကြောက်တာမဟုတ်ဘူးပတ်စံတွေကလူစကားမပြောပေမဲ့လူတွေကတော့ပတ်စံစကားတွေပြောပြီးအစဉ်အတန်းတွေခွဲခြားအထင်သေးတဲ့အကြည့်တွေနဲ့နှိမ်တတ်တဲ့လူတွေရဲ့အကြည့်အောက်မှာမျက်နှာငယ်ပြီးတော့မနေနိုင်လို့ပဲအဲလိုမျိုးမျက်နှာငယ်ပြီးလုံးဝမနေလိုက်ပါနဲ့ဒါကြောင့်ခွန်အားဖြစ်စေဖို့စာဖတ်ပါခေါင်းမော့ရင်ကော့ထားပါမာနနာတော့မထားနဲ့မာနနဲ့ခွန်အားကွဲပြားသင့်ပါစေဘဝကိုဘယ်တော့မှအရှုံးမပေးလိုက်ပါနဲ့မိမတယောက်ရဲ့အရေးအချင်းမိမတယောက်ရဲ့ကိုကျင်တရားနဲ့တန်ဖို့မိမတယောက်ရဲ့စည်းကမ်းနဲ့တိတ်ခါရှိခြင်းမိမတယောက်ရဲ့အလှဆုံးအပြုံးနဲ့တည်ငြိမ်မှုမိမတယောက်ရဲ့စမ်းဆောင်ရည်ဒါရီအလုံးတစ်နေ့ကြာရင်အတောက်ပဆုံးနဲ့အကောင်းဆုံးပရံများတစ်ပွင့်စိန်တစ်ပွင့်ဖြစ်လာစေရမယ်ငွေရောင်လက်ပနာယူတွေကြားကတောက်ပြောင်နေတဲ့ရွှေရောင်နာယီလေးဖြစ်လာစေရမယ်ကျောင်းစောပန်းတွေကြားကအနဲ့အသင်းဆုံးတော်ဝင်သစဉ်ပန်းလေးဖြစ်စေရမယ်ဒီလိုမျိုးယုံကြည်မှုအပြည့်ထားပြီးကြိုးစားပါလောကကြီးရဲ့နတ်သမီးလေးတွေရေမိမိတို့ရဲ့ဘဝကိုစပယ်ခြင်းနဲ့မိတ်ဆွေဖွဲ့ပါဘုဒ္ဓပညာရှာပြီးစိတ်ခွန်အားတွေမွေးပါစာအုပ်စာပေတွေနဲ့အဖော်ပြပါနူးညံ့တိမ်မွေ့ပြီးအင်ဂျင်နီရှင်ထက်မြက်တဲ့ဥဆောင်နိုင်တဲ့အာကမိမများဖြစ်ကြပါစေ